ပြည်နယ်မတူပြည်မြို့မှာကိုဗစ် -19 ကြိုတင်ကာကွယ်တားဆီးထိ ंछ ုံနိုင်ဖို့အတွက်မတူပြည်မြို့ဌာနဆိုင်ရာတွေနဲ့ဂျိုးဆက်အောက်ဆီဂျင်ပရာဟိဒအသည်တို့ပူးပေါင်းပြီးအေပယ်လာ၂၄ရက်နေ့ကမတူပြည်မြို့ကဌာနဆိုင်ရာရုံးတွေကျေးရွာတွေနဲ့အလှူသမားတွေဌာတိုင်းရဲ့ယာဉ်တဲတွေမှာပို့တတ်စီဖြန့်တာတွေလုပ်ဆောင်ခဲ့ပါတယ်။ကိုဗစ် -19 ကြိုတင်ကာကွယ်တားဆီးထိ ंछ ုံနိုင်ရေးအတွက်မတူပြည်မြို့တွေကဘုံတလားရဲတကွကိုတွားရောက်လှပတာကိုတားမြစ်လိုက်ပြီးလူစီကားယာမတူပြည်ခေါက်ကလကွင်းကိုလေပတ်တာကိုလည်းပိတ်ပစ်ထားပါဗျာ။ ချီပားနိုင်ငံတွင်လည်းရန်ကုန်မြို့ကနေမတူမီမြို့ကိုပြောင်းလဲရောက်ရှိလာသူစုစုပေါင်း28ဦးကိုစောက်ကြည့်လူနာဆောင်မှာထားရှိထားပါတယ်။ချင်းပြည်နယ်မတူမီမြို့မှာထားရှိထားတဲ့စောက်ကြည့်လူနာတွေဟာကျန်းမာရေးကောင်းမွန်လျက်ရှိပြီးစောက်ကြည့်လူနာဆောင်မှာဌာနဆိုင်ရာဝန်ထမ်းတွေကိုအလဲကျတာဝန်ချပြီးစောက်ကြည့်လူနာဆောင်တွေမှာတပတ်တစ်ကြိမ်ပိုးသတ်ဆေးဖြန်းပေးနေပါတယ်ခင်ဗျာ။